တခုရှိတာကအခုကဘယ်လိုဖြစ်လဲဆိုတော့စစ်တကကြောင်ပိတ်လာ။ဟာဗောသူတို့ကပြောတာပါလေစစ်ကိုခေါ်ရင်တော့စစ်ကလာမှာပဲဗောနော်။ကြည့်ရတလောက်ဆိုရင်ကိုရထိုင်တက်ကဟာတွေပါထုတ်သုံးလာပြီဆိုရင်တော့ကျွန်တော်တို့ပြန်ရဖို့ကပို့ပြီးတော့တဖြည်းဖြည်းနီးလာပြီဗော။ဗောနှစ်ကူးစီစဉ်ပါရှိ။အာနှစ်ကူးစီစဉ်ကတော့ဘာမရှိဘူးဗော။အရင်နှစ်တုန်းကတော့ငါတို့တွေကဟိုအရင်နှစ်တွေတုန်းကတော့ပျော်ရရွှင်ကြဗောကအခုကငါတို့တနိုင်ငံလုံးကလည်းအမှန်တမ်းပြောရင်ဟိုကဆက်အနာရှင်လာကလွတ်မှာမလွတ်သေးတာအဲ့တော့ငါတို့ကတော့စီစဉ်မရှိဘူးပြောမှာပါဟုတ်တယ်နော်ဟာလေဒီကလာမှာဒီလိုပျော်ဝဲရှင်ဝဲတွေနှစ်ကူးတွေပါတယ်ပေါ့နော် New Year ရဲ့အဲ့လိုမလုတ်ဘူးဆိုပေမဲ့ညီမတို့တို့ကတော့ဝမ်းသာကြတဲ့တင်းရှိတယ်ဟာနောက်တစ်ရက်ကြာလို့ရှင်လို့၃-၄ရက်လောက်ရုံးပိတ်ပြီပဲလို့ပြောတယ်ရုံးပိတ်တယ်ဆိုတာဒီတိုင်းပုံမှန်လိုမျိုးစနစ်တနုံးနဲ့ရုံးပိတ်ရလို့ပိတ်တာမျိုးမဟုတ်ဘဲနဲ့တော့အလုပ်တစ်ကုံလုံး break လိုက်ပြီးတော့ပေါ့နော်အနာယူဖို့၃ရက်လောက်နားရမယ်တဲ့ဘာမှလုပ်ဆောင်မလုပ်ဘူးနော်လုပ်ပဲနဲ့နော်ရုံးလေးအဲ့လောက်ပိတ်တာတော့မှဒီလောက်ပျော်ရရဆိုရင်တော်လိုင်းရေးပြီးလို့အိမ်ပြန်ရပြီဆိုဒီတက်ပုံပြီးအများကြီးပျော်အောင်မဟုတ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်အာငါတို့ကရုံးပိတ်ပြီမယ်ကွာတော်လိုင်းရေးကြီးကတော့ဆက်ပြီးသွားနေအောင်ပါဘာဖြစ်လို့လဲဆိုတော့အခုကွာလူငယ်တွေကဒီဘယ်လိုပြောမလဲအသက်တွေဘဝတွေစွန့်လွတ်ပြီးတော့အခုစကန်းသိန်းတိုက်ပွဲတွေမြို့သိန်းတိုက်ပွဲတွေစင်နွှဲနေတာကွာသိရမလားဒီချိန်မှာဆိုတော့အနေနဲ့များသူတို့ကြီးခိုက်တာတွေဘာညာရှိတယ်ကွာအာဒီလိုအရာတွေအတွက်လည်းငါတို့ကလူပြောမှာခန်းစားပေးရမှာပေါ့နော်အခုဆိုသူတို့ဒီတော်လိုင်းဘွဲတိုက်ခဲ့တဲ့နေရာတွေဆိုကြည့်ကြည့်ကွာအာဒီဘယ်လိုပြော10 20ခွန်ဆစ်စင်းနေတော့မှဆိုကြည့်ကြည့်လိုက်ချမ်းမြောက်ပါဆိုလို့ရှင်ဟိုကိုကန့်ဒေတာဆိုကွာဒီလောက်ကိုင်းတစ်မျိုးပဲကြံတော့တယ်လောက်ကိုင်းအဝင်နေဆက်ကွာပေါ့နော်လောက်ကိုင်းအဝင်ကုန်တရေဂိတ်ကိုတော့မှတိမ်ပြီးသွားပြီပေါ့နော်ကိုကန့်ပဲလောက်ကိုင်းတစ်မျိုးပဲကြံတော့ရနော်နောက်ဒီရှင်းပြီနေပဲသွားကြည့်မလားဗာလဲဗာလဲရီကော်ဒါတို့အဲရီကော်ဒါတို့ဗာတို့တမ်ပတ်တို့အဲဒီလိုဟာဒီအဓိကနေဆက်ကုန်တရေတစ်ခုလုံးကိုသိမ်းထားနိုင်တယ်ကွာ။နောက်ပြီးလို့ရှင်ဒီအန်ယူဂျီတို့ PDF တို့ဟာပူပေါင်းပြီးတော့တို့ဗာလဲကော်လင်းတို့အရှိပြေတို့အဓိကဖြတ်ပြီးပိတ်ထားလိုက်တယ်။အထပ်ပိုင်းကဆင်းလာမယ့်အရာတွေကွာ။ဒီလိုမျိုးကြီးဒီလောက်လာနိုင်တယ်။နောက်ပြီးတော့တို့ဆိုတော့ဗကူးထဲမှာဆိုတို့မုံပေါ့နော်။မုံမျိုးသိမ်းတဲ့ဝယ်နေပါ့ကိုပေါ်ဆောင်နိုင်ခဲ့ကွာ။ဒါပေမဲ့တခုရှိတာကအခုကဘယ်လိုဖြစ်လဲဆိုတော့စစ်တကကြောင်ပိတ်လာ။ကြောင်ပိတ်လာတော့ငါတို့ဘယ်လိုပြောရမလဲ။ဒီခွေးတောင်ကြောင်ပိတ်ရပြန်ကြိုက်တယ်ကွာတိလား။အခုကခွေးတဲ့ဆိုလို့ကတည်မလားအဲ့တော့စစ်တပ်ကဘလို့ဖြစ်နေလဲဆိုတော့စစ်တပ်ကသူကနောက်ဆုံးမရရရင်နောက်ဆုံးနီးလန်းနေတုံးတော့မှာကွာအဲ့ဒါကြောင့်မလို့ငါတို့ကမပြောင်းနိုင်ဘူးပြောတာပေါ့ကွာအဓိကကတော့ငါတို့ဒီမှာဒီမြို့သိမ်းတပ်ဖွဲ့ဆင်နွှဲနိုင်တယ်ဒါပေမဲ့စစ်တပ်ကလည်းနေရာတစ်ခုရှိနေသေးတယ်ကွာအလုံးစုံကြီးရောဆက်အနာချင်းလုံးဝချုပ်ငိမ့်သွားသေးရမဟုတ်သေးဘူးเนาะဒါကြောင့်ပြောချင်တာပါဟုတ်တယ်နော်ဟွာလေးစစ်တက်ကလေအခုချိန်မှာကြောင်ပိတ်ခံနေရတော့တို့အနေနဲ့အခုလက်ရှိဆိုရင်ပေါ့နော်ညီမတို့အခုတော့သတိထားမိရဆိုရင်ဟိုကပြည်သူနဲ့ PDF တွေနဲ့ဟိုကပြန်ပြရလို့ရန်တိုက်ပေးတာမျိုးတွေလောက်လာတာတွေ့ရတယ်။ဟိုကပေါ့သူတို့ကပြောတာပါလေစစ်ကိုခေါ်ရင်တော့စစ်ကလာမှာပဲပေါ့နော်။ဒီမျိုးပေါ်တွေမှာပျက်စီးတာတွေထိခိုက်တာတွေကဒီ PDF တွေကြောင့်ဆိုပြီးတော့အမှန်တကယ်ကတော့ဟိုကိုနော်တို့ပြောနေတာညီမကြားပါတယ်။ဗာလေလောက်ကိုင်းမာတော်မှဒီတိုက်ပွဲနဲ့တိုက်ပွဲဖြစ်တဲ့အချိန်လဲကြာလဲကြာတိုက်ပွဲနဲ့မဆိုင်တဲ့စစ်ပေးရှောင်စခန်းတွေတော့မှလေလက်နေကြီးနဲ့ဟောအဲ့ဒါရင်းနဲ့ပြစ်တယ်ဆိုပြောလေအမှန်တကယ်အကြမ်းဖက်နေတာသူတို့လေဒါပေမဲ့သူတို့အနေနဲ့ကကြာတော့ပြည်သူတွေကကြာတော့အဲ့လိုမဟုတ်ဘူးဒီ PDF တွေကစလို့ပေါ့နော်သူတို့အနေနဲ့လောက်ရတယ်ဆိုပြီးတော့အဲ့လိုမျိုးအတင်းနေရတွေ့တယ်။အာဟုတ်တယ်အခုကစစ်တပ်ကအဓိကဘလို့ဖြစ်နေလဲဆိုတော့သူတို့ရှင်းမှတကယ်ပေါ့နော်တိုက်ရဲခိုက်ရဲပါဆိုတော့ရှင်းလင်းရှင်းများကစစ်သားတွေကဒီအကြပဲရောက်သွားပြီ။သူတို့မှအင်အားမရှိတော့တကယ်တိုက်နိုင်တဲ့ကောင်လုံကောင်းနေပေါ့နော်။အဲ့တော့နောက်ပိုင်းဘလို့လောက်အောင်ဆိုစစ်တပ်ကသူပြန်ပြီးထိုးစစ်ဆင်ဖို့ဆိုမလွယ်တော့ဘူး။အဲ့တော့သူ့ကိုသူ့ကိုအာကာဝယ်နိုင်ဖို့အတွက်ဆိုပြီးတော့သူကလည်းစစ်ဟိုကပေါ့အာဒီဟိုစဥ်ဝင်နေထောင်ကြနေတဲ့အစစ်ပြေးရဲပြေးတွေပေါ့နော်ဒီလူလူတွေကိုထုတ်ပြီးတော့တိုက်ပွဲတွေမှာတုံးလာတယ်နောက်ပြီးစစ်မတိုက်တဲ့ထိုင်တက်တကလူတွေတုံးလာတယ်ပေါ့နော်နောက်တစ်ခုကဘာဖြစ်လဲဆိုတော့ဟိုရှင်းမပြောလို့ပေါ့နော်သူကပြည်သူတွေကိုပြစ်မှတ်ထားတယ်ပေါ့နော်ပြည်သူပြစ်မှတ်ထားဆိုတော့ဟိုတို့ကြောက်ကန့်ကန့်ပြီးတော့လေရမ်းပြစ်တာလေဟိုပြစ်ဒီပြစ်အဲ့လိုမျိုးပေါ့အထက်ကအဲ့လိုအရာတွေကလည်းသူတို့ကိုဘယ်လိုမျိုးဖြစ်စေလဲဆိုတော့ဟိုကပြည်သူကတွေးမိချင်ဟင်သူတို့ကသွားလှုပ်လိုက်ရင်ပြည်သူကငါတို့လှုပ်ပါလားဆိုတော့တွေးပူလာရင်ဒီလိုပုံစံမျိုးတွေဖြစ်လာပါအဲ့တော့အဲတော်လိုင်းဘက်ကနေပြန်ကြည့်မယ်ဆိုလို့ရှိရင်လည်းရှင်းမယ်တို့ရှင်းလင်းရှင်းမြန်အဖွဲ့တွေကိုတောင်မှကောင်းကောင်းနှိမ့်နေနိုင်ကြရဒီလိုမျိုးဒီပေါ့နော်ဒီဟိုကမန်ကတန်းနဲ့စုစည်းထားတဲ့စစ်ပြေးတို့ရဲပြေးတို့နောက်ပြီးလာအထိုင်တက်ကအဖွဲ့တွေဆိုလို့ရှိရင်ပေါ့နော်ဒါတော့တေချာတကွာတော့ဒါအတက်ဆရာပေါ့နော်တိတ်မကြတော့ဘူးအဲဒါတော့ကောင်းတဲ့ဘက်ကကြည့်မယ်ဆိုပေမဲ့နော်တခုရှိတာတော့မပြောနိုင်ဘူးဆိုတာအဓိကတော့ဒါပြည်သူတွေကိုသူ့အနေနဲ့
jasa jumah lah naik ni, wano. Now terus terima bapil leh so tua, tu balai tu. Pavel lolo wano, dia tu sisih ibu ibu parku ibu ibu. Nasib tua pawai ni yang ni li tu, oh apa, oh tanam kamu lulu li wano. Dah dah yau lulu ada. Hodai aku so na aku biar terlulu. Thailand dia tu thodong lah ni betul biar. Tema sih, jono tengah sih ni, jono biar biar. Leader kah kau ni soin, aku soin. Leader so aku leh leader mana ni, aku tu iwal. Aku soin aku ni soin, niencah betul ayah. Biar leh lila laut dong, macam orang lupa siapa dong. Niencah betul aku tua ini, soin main tipu, soin tua lah, dia awsi. Aluh, jono di pionin baka Thailand kah kau ni soin. Si jono cahat laut soin ya, dada aku yang nasi tung leh, tung leh. Tung leh biar Thailand kah kau ni no. Tahun baru, mereka apa gua khusus jang tuh kain ni, so kami uli cari. Jika ada lawan yang gua, Thailand ke hari wah tuh tung lah, so ino. Jono ru, tuh cilen cilen ni, kami silau ya. Jono ru biaya apa gua pobi, tapi biaya ni lah, gua dikau ni uli ya ni biaya ni. Hode. Agu agu, tuh wah setakat agu cilen cilen ni, tak ikhaya siwa itu cilen cilen ni, ijin sah tuh tung lah. Tung ya gua Thailand ni ni biar tuh, Thailand ni tung lah. Nasib aku tung dia masih silau, setahun ini masih hami juga jono ego, no, dilu cilen dia ni. Tang awal dua itu belum biar mula ada siapa, no? Tapi tak khusi lah, wo. Malah tu na ini ye belum biar mula panah mieniawi. Mieniawi so, ko siapa tu dia biar dulu, no? Di Sony ni awal juga ada semua sahaja melodan, adu adu, no? Tapi me ada hal yang terikat dia tak khusi lah, no? Tapi orang malu dia pobi bawa jam, dia pobi juga jam, no? Tapi tak khusi lah orang malu Indian lah mieniawi, no? Belum dia siapa. Hodai aku di China, yezi ni biso, pidu ni aku jenai tu ni aku, kalau entah pobi aku di China, atau kuai ni bawa enten ni biso, jenar aku jenai tu lah. Tak mana ni? Hodai. Lihai orang kuai biko, jenar pian ni lai dong eh, guru pian jadi lah. Dari lepas tapi lah kelain. Okey, aduh jenar pian ni biso. Tini ham jadi lah. Tini madam lepas tapi ham jadi lah.